ဒါကတော့ကျုံပြောမြို့နေရောဓာယုံပကံကြောင်းတိုက်ရှင်သာမဏေငယ်များနေ့စဉ်နေ့တိုင်းမြို့ရွာအတွင်ဆွမ်းခံကြွသည့်အခါစွန့်ရင်ဓာယိကာဓာယိကမများမှရှင်သာမဏေငယ်များကိုချစ်ခင်သည့်အတွက်ကြောင့်မုံဘိုးကလေးများလောင်းလူလေးရှိတတ်ကြသလိုရံဖန်ရံခါစွန့်ဟင်းမချက်ဖြစ်သည့်အခါစွန့်ရင်မကြက်သည့်အခါ၌တော်၎င်းဝတ္ထုငွေလေးများကိုလောင်းလူလေးရှိတတ်ကြပါတယ်ထိုနေ့စဉ်နေ့တိုင်းရရှိလာတဲ့ဝတ္ထုငွေလေးတွေကိုရှင်သာမဏေများရဲ့လက်ဝယ်မှာတိမ့်ထားခြင်းမပြုစေပဲမုံပဲသေးသားများကိုဝယ်စားခြင်းမပြုစေပဲမုံဘုံကလေးဖြင့်နေ့စဉ်နေ့တိုင်းစုစေခဲ့ပါတယ်တလတန်သည်နှစ်လတန်သည်ပမာဏတစ်ခုရလာသည့်အခါမုံဘုံကလေးကိုဖွင့်ပြီးတော့သူတို့စားကျင်တာလေးတွေကိုမေးပြီးတော့လှုပ်ကြွေးပစ်ခဲ့ပါတယ်